အဲ့လိုယောက်ျားမျိုးတောင်းတဲ့သားငါတွေ့ငါပြင်မှာတေဝမှာပေါ့နော်အဲ့လိုမျိုးတွေးမိတယ်လုံအောင်ကြောက်နေရမှာဆိုရင်တော့ခံနိုင်မရှိဘူးပေါ့ရက်သူရဲ့ character တော့လက်ခံပေးလို့မရဘူးပန်းကလေးလက်ခံပေးလို့မရအောင်ဒါပေမဲ့သူတို့ရဲ့ခါးချက်ကတော့နားလည်ပေးလို့ရတယ်ကြီးကျော်ပါအောင်ဒါကြာကူလေးဖြစ်သွားပြီတန်းရိုင်းပြောရရင်အဲ့တခုတည်းနဲ့လည်းမြတ်သူမှားတယ်ကျွန်တော်ကလည်းမခံနိုင်ဘူးကြိုက်တယ်ကြိုက်တယ်ထက်မြက်ကိုကူးဆောင်နိုင်တယ်ကိုကအဆိုးချင်းကောင်းချင်းကိုသူကအကုန်လုံးလိုက်ပြီးတော့စီမံခံခွဲနိုင်တယ်ကိုအကောင်းဆုံး support ပေးနိုင်တယ်အကောင်းဆုံးအကြံဉာဏ်ပေးနိုင်တယ်ဆိုရင်ကြိုက်တော့အရောက်ပို့တာနော်မီဒီယာတွေအားလုံးဟုတ်တယ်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 နော်သူကသူကဖက်မြတ်တယ်မြတ်သူအနေနဲ့လည်းအရန်ပေါင်နေတယ်ထားအောင်ရှာရလဲဟိုးရင်လည်း body ရော item ရောအရန်မိုက်တယ်ပေါ့နော်ဆိုတော့ဒီအောင်စီထုတ်လို့ရင်းနေနဲ့မင်းသားကိုပွဲဥတက်ကောင်းပါဒါခေါ်ပြီးတော့နောက်တစ်ပါဟုတ်ပြီနော်တော့ပြင်ပါအောင်ဒါမှအဲစီနီယာလည်းဖြစ်တယ်ဟိုထုတ်လို့ရပါပါတယ်ပြီးတော့အားကြပါတော့အားကြပါအားကြတယ်ဆိုတော့ကျွန်တော်အားပေးတာပါဟိုအရင်ထဲကကိုဆိုင်ဆိုင်ချင်းနေမှာလေမင်းလေးရ hot တယ်တော့အားပေးခဲ့တာတော့လွယ်ပြည့်ဒီဘူရန်ရှင်ကနေပြီးတော့ကျွန်တော်ကမ်းလှမ်းလာရတဲ့အတွက်ကောင်းယူပါတယ်ဝမ်းသာပါတယ်အမဘူရန်ကလည်းဒီလိုအဲဟိုဖြစ်တဲ့အတွက်ဒီကားထဲမှာကျူလာဖို့ပြင်ဆင်လာပါတယ်ဒရိုက်တာလည်းကျွန်တော်တို့ဆရာကြီးကိုစုံမင်းကေချုံမင်းစံညောကဒီတိထအောင်ပေါ့နော်ဟုတ်ဒီကားထဲမှာတော့ဇင်ကိုဝေဝေအတွဲအနေနဲ့တရုပ်ဆောင်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါဟုတ်ဆောင်တွဲအနေနဲ့ဟုတ်အဲဒီကားထဲမှာသူကသူ့ character လူစိုးလေးပေါ့နော်လူစိုးပေါ့ဇင်ရဒီထဲမှာသူ့လိုက်ချစ်ရတဲ့ဝေဝေဆွဲကောင်းပါလေးပေါ့အဲအဲ့လိုနေနဲ့တရုပ်ဆောင်လူစိုးဆိုတာဟိုလိုမျိုးစိုးတာမဟုတ်ဘူးပြင်မာအဲ့လိုဟုတ်ပြန်တဲ့လူစိုးမဟုတ်ဘူးလူစိုးမဟုတ်ဘူးချစ်တာဒီကောင်းပါလေးတယောက်တည်းပဲချစ်တယ်ပြင်မာကတော့လူစိုးကအဲ့လိုရန်ဖြစ်တယ်အဲကလပ်တွေသွားတယ်ရန်ဖြစ်တယ်အဲ့လိုရန်ဖြစ်တဲ့ character ဘတ်ဘတ် point ပေါ့ဟုတ်ပြန်တဲ့လူစိုးမဟုတ်တော့ပြန်ရှင်းပြအဲ့တော့လောလောဆယ်မြန်မာနိုင်ငံမှာလူစိုးကနှမျိုးပွဲနေလို့ဒီမှာနိုင်ငံမှာလောလောဆယ်နော်ပြင်မာတော့မှပြင်မာအောင်လေးတဲ့နေကားကြီးရတာအဆင်မပြေဘူးဟုတ်ကဲ့မားရေ sorry ပါလို့ဒီအခုဇာသိမ်းပိုင်းဖတ်မယ်လို့ဆက်ဆဲအောင်မယ်မြေကြီးကတနာပါတယ်ဟဲ့နဲ့နောက်အဲ့လိုမျိုးတွေမလုပ်ပါနဲ့အဲ့လိုအဲ့လိုမလုပ်ပါနဲ့ဟဲ့နဲ့ဟုတ်ကဲ့လို့အမရေကြောင်းမှာပါရဲ့နောက်မလုပ်တော့ပါဘူးဟုတ်ကဲ့ပါအဲ့တော့တင်းအောင်ကစလိုက်ကြည့်တယ်လားဒီစလိုက်ကြည့်ပြတယ်ကြည့်ပြတယ်တူတားလေးကြည့်ပြတယ်အိုက်တင်လည်းအရန်ကောင်းပါတယ်သူတို့တွေအိုက်တင်ကောင်းတဲ့တော့ကြောင့်ပို့ပြီးတော့ click click ဖြစ်တာပေါ့နော်အဲ့တော့မြတ်သူ character အရန်ကြောချမ်းခြင်းစရာကောင်းတယ်ပေါ့နော်အဲ့လိုယောက်ျားမျိုးတောင်းတဲ့သားငါတွေ့ငါပြင်မှာတေဝောင်းပါပေါ့နော်အဲ့လိုမျိုးတွေးမိတယ်လုံအောင်ကြောက်နေရမှာဆိုရင်တော့ခံနိုင်မရှိဘူးပေါ့ငေါ့မင်းရဲ့ပြင်တခြားချစ်ရမယ့်မိန်းမတယောက်ရှိအဲ့ဒါတခြားသူမဟုတ်ဘူးမင်းတကယ်ချင်းရှင်နေကြောက်ရခင်နေစင်းတဲ့ပုံစံတူနေတယ်ဟုတ်တယ်အဲ့ဒါထပ်မြက်တာထပ်မြက်တယ်ငါကအရင်တော့ပဲပြီးတော့စာလည်းအရင်ဖတ်တာအဲ့ဒါငိုကြတယ်လိုက်ဖတ်လေအဲ့ဒါပြန်တင်ရမလို့ဒီကြောင့်တော့ကြည့်ပြီးတော့ဖြောက်ချောင်းမုန်းနေတာကြောက်တယ်ဆရာကျောင်းကလည်းဘယ်လိုမုန်းနေလားဆိုတော့လူတွေတော်တော်များများရဲ့ခံစားချက်တွေနားထောင်တတ်တဲ့သူတယောက်ဖြစ်တော့ဆရာပျောက်ချင်းစီရဲ့ခံစားချက်ကိုနားလည်ပေးလို့ရတယ်နားလည်ပေးလို့ရမှာမြတ်သူကိုလည်းနားလည်ပေးလို့ရတယ်အဲ့ဒီကပန်းကလေးဆိုတာကိုလည်းနားလည်ပေးလို့ရတယ်ကြော့ရဲ့ပူလောင်မှုလည်းခံစားပေးလို့ရတယ်ဒါပေမဲ့နားလည်ပေးတာတသက်လက်ခံပေးတာတသက်ပေါ့မြတ်သူရဲ့ character တော့လက်ခံပေးလို့မရဘူးပန်းကလေးလက်ခံပေးလို့မရအောင်ဒါပေမဲ့သူတို့ရဲ့ခါးချက်ကတော့နားလည်ပေးလို့ရတယ်နားလည်ပေးတယ်တယောက်တော့တွေ့ပြီနားလည်ပေးတယ်တယောက်တော့တွေ့ပြီခံစားချက်ကိုနားလည်ပေးတယ်လို့တယောက်မြတ်သူကျွန်တော်အခုဒီ mic ရှိမှာငတ်တဲ့ရဲ့နေတာကျွန်တော်မြတ်သူမဟုတ်ဘူးတောက်ရှာတောက်ရှာနေမြတ်သူနေမတွေ့ဘူးမြတ်သူကမြတ်သူပဲဒါပေမဲ့မြတ်သူ character ကိုလူတွေကအသေးရားပြီးတော့အဲ့လိုလိုက်လိုက်လဲလဲစိတ်ထဲအသေးတွေကနေဆဲပြီးတော့အားပေးတဲ့အတွက်တော့ကျွန်တော်လုံးရတဲ့အရာကအရာထည့်တယ်လို့ကျွန်တော်ထင်တယ်အဆဲမခံရမှကျွန်တော်ကတောက်ရှာနေတော့တော့အသုံးမကျတဲ့ကောင်ပဲဆိုတော့မျိုးကိုခံစားမိဆဲခံရတဲ့အတွက်ကျွန်တော်လုံးလိုက်တဲ့အရာတာဝန်ယူလိုက်တဲ့ character ပြင်ပြနေလို့ကျွန်တော်ကတော့ခံစားရတဲ့အတွက်ကျွန်တော်ကြော့တယ်ဂုံယူတယ်ဆဲခံရတာလည်းဖြစ်ပါတယ်ဘာလို့လဲဒီ character ကိုမြတ်သူ character ကျွန်တော်အဆဲခံရမယ်မသိပြင်နေလို့တာဝန်ယူလိုက်တယ်အဲရယောက်ျားကိုကိုနဲ့တူတူအိပ်ဖို့ဘယ်လိုပြောခဲ့လဲဒါလိုပဲပေါ့ကြော့အိမ်မှာအိပ်မယ်လို့ပြောရတာပေါ့ဒါပေမဲ့အမေတို့ကသူကတို့ကဘာမဖြစ်ဘူးလူကြီးကအမေရတယ်မျိုးဒါရင်တော့အဲ့လိုမျိုး character မျိုးတွေမလိုက်ပါနဲ့မဟုတ်ဘူးအမေဒါကတားရဲ့ professional တားဒီ character တစ်ခုကိုတောင်းရင်ယူပြီးတော့ပုံခေါ်ရတာဒါကတားရဲ့ professional အဲ့တော့ဆဲနေတာတားကိုဆဲတာမဟုတ်ဘူးမြတ်သူကိုဆဲ
်ဒါပေမဲ့မရဘူးလူကြီးကအဲ့လိုတော့ဆဲမကြိုက်ဘူးအဲ့လိုဟုတ်လေဇင်းအနေနဲ့ပြောရရင်တော့လေတကယ်တမ်းဒါဒီကောင်းအောင်မလို့လူကြီးကဖြစ်တာတကယ်တမ်းမျက်သူထက်ဆိုးတဲ့ character ဇင်းအပြင်မှာတွေ့ဘူးတယ်သူတို့မိမတွေလည်းဇင်းကိုရင်ဖွင့်ဘူးတယ်ဒီမှာတော့ကြောက်ရကလေးမရှိဘူးအပြင်မှာဆိုလို့ရှိရင်ကလေး9ယောက်လောက်ထွက်ပြီးတော့မှထားသွားတဲ့ယောက်ျားကြီးအများကြီးပဲကိုချင်းစာတရားမရှိတဲ့သူယောက်ျားစိတ်မရှိတဲ့သူအများကြီးပဲပေါ့နော်ဒီလိုမျိုးသူ character တော်သေးတယ်လို့ပြောရအောင်အဲ့ဒီရှားတွေကလေကင်တွယ်လို့မရအောင်နေချင်းညာချင်းလဲထပြီးပြောင်းလဲပြစ်လို့မရအောင်အဓိကကိုလက်တွေ့တဲ့ယောက်ျားကြတယ်သူ့ရဲ့အခြေခံစိတ်ဓာတ်ကဘလို့မျိုးလဲပေါ့နော်ပြီးတော့ဒါမျိုးဆိုတာအခုရေကြီးအခုရေတွင်းတူအခုရေကြီးတောက်လဲမရအောင်ဒီယောက်ျားရဲ့စိတ်ကိုကိုဘလောက်ထိပြုပြင်ပြောင်းလဲနိုင်မလဲကိုကူကိုလဲဘလောက်ထိအကောင်းဆုံးတည်ဆောက်နိုင်မလဲဒီလူနှစ်ယောက်ကဘလောက်ထိအကောင်းဆုံးရှေ့ဆက်သွားနိုင်မလဲဆိုတာနှုတ်ဘက်ကနေ့စဉ်နဲ့မြ daily ညှိဖို့လိုတယ်ပြဿနာဖြစ်လာမှာကောက်ညှိလို့မရဘူးပေါ့နော်ဆိုတော့အိမ်တော်ရေးမှာဖြစ်ဖြစ် relationship မှာဖြစ်ဖြစ်ကနေ့စဉ် daily ညှိပြီးတော့ harmony ဖြစ်ဖြစ်သွားမှာပဲရနိုင်တယ်တယောက်ကမှားတော့မှတယောက်ကိုလက်ညှိုးထိုးတာမျိုးကကြတော့ဘယ်တော့မှအဆင်ပြေမှာမဟုတ်ဘဲအများနဲ့မင်းပြိုင်လို့ပဲဖြစ်နေမှာပေါ့အဲ့ဒါဆရာဟောတာပေါ့လေကိုဒီမျက်သူ character အနေနဲ့ဆိုလို့ရှိရင်ပေါ့ဒီအပြင်မှာဆိုလို့ရှိရင်ရောဒီဟာကိုလက်ခံနိုင်လားယောက်ျားလေးပြောင်းလဲလက်ခံနိုင်ဘူးလက်ခံနိုင်လို့ဆိုတော့ဘာကြောင့်လဲဆိုတော့မျက်သူမှာလည်းသူ့ reason နဲ့သူရှိတယ်လိုပဲဖြစ်ဖြစ်ဒါတော့မပြောတော့ပါဘူးဘယ်လို reason နဲ့လဲဆိုတော့ကြည့်ရလို့လည်းသိပါဘယ်လိုပဲဖြစ်ဖြစ်ကိုဖောက်ပြန်လိုက်တဲ့လူကအလွတ်ဖြစ်နေအင်းပြီကိုဖောက်ပြန်လိုက်တဲ့လူကအိမ်တော်ရှင်အိမ်တော်ရှိရဲ့အမျိုးသမီးဖြစ်နေတဲ့အတွက်ကိုအဲ့တခုတည်းနဲ့လည်းလက်တော့မှားသွားပြီလက်တော့လူမှုရေးဖောက်ပြန်တာစီးကြောပေါင်းဒါကြာကူလီဖြစ်သွားပြီဒဏ်ရာရပြောရင်အဲ့တခုတည်းနဲ့လည်းလက်တော့မှားတယ်ကျွန်တော်ကတော့လက်မခံနိုင်ဘူးဒီကားလေးကကောင်းပါရဲ့ဘာလို့လဲဆိုတော့လူအချိုးပြုတ်ကားလို့ပြောလို့ရတယ်လေငါတို့ဒီလူလောကထဲမှာလူအတိုင်းဝိုင်းမှာနေပြီးတော့ဒီလူအတိုင်းဝိုင်းကချထားတဲ့စီးတွေပေါင်းနေကြော်မိတယ်ဆိုရင်လူတွေကဘလောက်တောင်မုန်းလဲလူတွေကဘလောက်တောင်လက်မခံဘူးလဲလူအတိုင်းဝိုင်းမှာလူစီးဝိုင်းမှာဒါမျိုးတွေကလုံးဝကျင်ဖယ်ထားတဲ့လူမျိုးတွေလို့သူတို့တည်သွားတဲ့အခါမှာဒီလိုမျိုးစီးကိုဖောက်ဖို့အတွက်ဟိုစဉ်းစားနေတဲ့သူတွေတော့နည်းနည်းတော့တုံသွားမှာပေါ့နော်ဆိုတော့ဒီလိုကောင်းမျိုးကလိုအပ်ပါတယ်အခုမှကျွန်တော်ဘလို့တွေးမိလဲကျွန်တော်အခုလူမျိုးဗျာအိမ်တော်မပြောပါသေးဘူးဗျာမြတ်သူ character ပုံပေါ်လိုက်တဲ့အချိန်မှာလူတွေရဲ့စဲတာတွေအဲ့မှာညွန်တာတွေမုန်းတာတွေကိုတောက်လျှောက်ကိုကျွန်တော်ပြောခံရတယ်အဲ့တော့ငါအိမ်တော်ပြုတ်လိုက်တဲ့အချိန်ကျရင်ဒီလိုမျိုးတွေဖြစ်လာခဲ့ရင်ငါ့ကိုလူတွေကလည်းဒီလိုမျိုးပဲဆက်ဆံမှာပဲဒီလိုမျိုးပဲစဲမှာပဲဒီလိုမျိုးပဲလက်မခံအောင်ပဲဒီလိုမျိုးလူတော့မတိုးတာမျိုးဖြစ်မှာပဲတို့ဒါကနဲ့ထိုးခံရမှာပဲဆိုတော့အတွေးတွေအများကြီးဝင်လာတယ်အဲ့တော့ဟောစိတ်ညစ်နိုင်သွားပြီအိမ်တော်ပြုတ်ငါအိမ်တော်ပြုတ်တဲ့အခါကျရင်ငါကောင်းငါတန်ဖိုးရှိအောင်ဘလို့ဒီမလဲအရင်တည်းကလည်းတွေးပါတယ်အရင်တည်းကလည်းကိုယ့်ကိုယ်အတွေးရှိပါတယ်ဒါပေမဲ့အခုကပို့ပြီးတော့တွေးမိသွားတယ်ပြီးတော့အဲဟိုဟာဖြစ်တာတကူပါလေကျွန်တော်ကအရင်တော့အရင်ကျွန်တော်ဖန်တီးလိုက်တဲ့ character တွေကပိဋကတ်တွေချစ်တယ်သိမလားအဲလို့လို့အပြော့လေးတွေအခုဒီမှာကျတော့လောကချိန်ချက်ဖြစ်သွားတယ်အတွေးတွေအများကြီးဝင်သွားတယ်ထပ်ပြီးတော့ငါဘာလို့တင့်လဲဆိုတာတွေအများကြီးအတွေးတွေဝင်သွားတယ်မိုက်တယ်အပြင်ထောင်းကိုဆိုင်ရကျတော့ငယ်သေးတယ်အိမ်တော်ပြုတ်ကိုမတွေးသေးဘူးဆိုတော့အဲ့ဒီကောင်ကချိုကာတာချိုကာတာကျွန်တော်အိမ်တော်ပြုတ်ရင်တော့ကျွန်တော်ဒီလိုမျိုးနေစိတ်ညစ်နိုင်သွားပြီလေအာဆင်းရလားဒီညတွေကဘာမှကြိုတင်ပြီးစဉ်းစားထားလို့ရတဲ့အရာတွေမဟုတ်ဘူးကြိုတင်စဉ်းစားထားတိုင်းလည်းဖြစ်ချင်မှဖြစ်မှာပေါ့နော်မစဉ်းစားဘဲနဲ့လည်းဖြစ်ရင်လည်းဖြစ်မှာဒါကတော့ဖျားပေးသလောက်ပေါ့နော်ဟုတ်ရှောင်းလို့ရှောင်းပါမိုးမဖြစ်အောင်တော့တိတ်တာဖြူစေရမှာပေါ့နော်မှန်တာပေါ့မှန်တာပေါ့ဘာဖြစ်လဲဆိုတော့ဒါပေမဲ့ဒါဟိုဘယ်လိုပြောမလဲကိုယ့်ရဲ့ကံဗုဒ္ဓဘာသာအရဆိုတော့ကံတရားပေါ့နော်ကိုယ့်လက်ထဲရောက်မှစိုးခြင်းလဲစိုးသွားနိုင်တယ်လို့ကိုယ့်လက်ထဲရောက်မှကောင်းခြင်းလဲကောင်းသွားနိုင်တယ်အဲ့ဒါကိုယ့်ပေါ်မှာလဲမူတည်တယ်ကံတရားပေါ်မှာလဲမူတည်တယ်ဒီကြတာတော့မလက်ထဲရောက်သွားရင်တော့ကောင်းမှုများပါတယ်ဘာကြောင့်လဲဆိုတော့ तू ကအဲကပြောလို့မရဘူး तू တော့ရယ် तू ခက်မြတ်တယ် तू ဟာတတိလေးပြောလို့မရအောင်လား तू အမြဲပြောတာတခုရှိရယ်နင်အဲ့စကားကိုငါ့ကိုခက်တတိပြောလို့မရအောင်လားတစ်ချိန်လုံးရှိရယ် तू လည်းတော့ဘလို့တေဥစာမှမသိဘူးအမြဲကြီးကဟုတ်ကြောင်းတာမဟုတ်ဘူးညာကျွန်တော်ပြောစီပြောစီပြောစီနဲ့ तू မျက်နာလေအဲ့ဆယ်ငါဘလို့တေဥစာမှလည်းနင်တယ်ဘာလို့မျက်နာလုံးဝတင်းနေကြီးပြီးမပြောပါနဲ့တကယ်တော့လေမအပေါ်လုံးက तू အမြဲတမ်းက तू လုံးလုံးဖို့ပဲဖြစ်ဖြစ်အဲအဲ့တဲ့တွေပဲသူကရှာဖွေနေခုနလိုမျိုးစာဖတ်အားလဲကောင်းတယ်ကျွန်တော်တို့ဆိုစာတော့ဒီဖတ်ရတော့ပြင်းတယ်သူကအမြဲစာတနေ့မဟုတ်တနေ့ကိုအမြဲတမ်းတစ်ခုမဟုတ်တစ်ခုသူကထိုင်ဖတ်နေတာဆိုတော့သူတော်တယ်တော်တဲ့ခက်မြတ်တဲ့မိန်းမတယောက်ကစင်ကျင်နိုင်တာတွေဒီလောကနိုင်တာတွေကြော်ဖြတ်နိုင်တာတွေများမယ်အဲ့တော့သူစီကိုဒီပိုင်ထိုင်ရတဲ့လူကကံကောင်းပါအမလေးမိမအများစုပါလေထမြက်တယ်ဆိုရင်သူကဘာကိုထင်နေကြလဲဆိုတော့ယောက်ျားတစ်ယောက်ကိုလွှမ်းမိုးတယ်ပေါ့
အရာရာမှာဆရာကြီးလုတ်တယ်ပေါ့ထမြက်တယ်ဆိုတာဘသူ့အမအထင်မကြီးဘူးပေါ့ဘသူ့အမသူ့ရဲ့အပေါ်မှာမထားဘူးပေါ့အမတော့မဟုတ်ထမြက်တဲ့မိန်းမဆိုတာလေ तू ကဟိုလှိုင်းနေကြမှာလွင့်နေတဲ့လှေလေးမမြုပ်အောင်တွားနေတယ်လို့ပဲသူ့ရဲ့အချိန်နေအချိန်ကောင်မှမူတည်ပြီးတော့အတက်ကြလေးမြင်ရရှိရပါတော့ဆိုထမြက်တဲ့မိန်းမဆိုတိုင်းဟာတဲ့မလားအော်မဲဟောက်မဲဆရာကြီးလုံမဲယောက်ျားဟိုဆိုလဲနှိမ်လိုက်မဲပေါ့နော်ဆိုတော့အဲ့ဒါတော့တကယ်တော့ထမြက်တဲ့မိန်းမမဟုတ်အဲ့ဒါတကယ်တော့အရန်ညံ့တဲ့မိန်းမလို့ဆရာမြင်တယ်ပေါ့နော်ခုဦးဆောင်နေတဲ့ထမြက်တဲ့မိန်းမကိုကျွန်တော်ကယူရင်းပါဟောဘာလို့လဲဆိုတော့ယူရင်းပါဆိုတာတော့ဟိုဘယ်လိုပြောရမလဲဒီခုနလိုယောက်ျားလေးတဘာဝအရာတော့ချွတ်ချွတ်နွဲ့နွဲ့နဲ့အဲမိန်းကလေးဆန်ဆန်ချွတ်ချွတ်နွဲ့နွဲ့လေးအာတော်လားကို respect ပေးတာမျိုးလဲလိုချင်တယ်ကျွန်တော်အကောင်းကြီးပဲလိုချင်တယ်ဟောမဟုတ်နှစ်ယောက်စလုံးမှာကောင်းတဲ့ချက်မကောင်းတဲ့ချက်ရှိတယ်မြတ်သူမှာလည်းကောင်းတဲ့ချက်မကောင်းတဲ့ချက်ရှိတယ်ဒါလူတွေကအစိုးအောင်တော်တွဲနေရဆိုတာလည်းဒီထဲမှာပြထားတယ်အဲ့တော့သူတို့ကြော့နေရင်လန်းနေမှာဆိုးတဲ့အရာတွေကောင်းတဲ့အရာတွေသူတို့ကနှစ်ခုစက်ခုစီရှိတယ်ကြော့ရဲ့ကောင်းတဲ့အရာတွေရောရင်လန်းရဲ့ကောင်းတဲ့အရာတွေရောကျွန်တော်ကလိုချင်တယ်ကျွန်တော်နည်းနည်းလောကကြီးအဲကိုကိုတိုင်းလည်းကောင်းအောင်ကြိုးစားတယ်အဲကြောက်မှာကောင်းတဲ့အရာတွေကထမြက်တယ်တော်တယ်ဦးဆောင်နိုင်တယ်ကျွန်တော်တို့အတော့ကပို့ပြီးတော့လိုအပ်တယ်အောင်မြင်လေယောက်ျားတယောက်နောက်မှာထမြက်တဲ့မိန်းမတယောက်ရှိတယ်ဆိုရင်ဟာလေအမတို့ဖတ်ဘူးပြင်ဖတ်ဘူးလိမ့်မယ်ဒီကမဆိုကိုသိပါတယ်စားရည်အားကြီးဖတ်ထားတာကိုကအဲ့လိုမျိုးလက်ခံတယ်ပေါ့ကြိုက်တယ်ကြိုက်တယ်ထမြက်တယ်ကိုကဦးဆောင်နိုင်တယ်ကိုကဆိုချင်းကောင်းချင်းကိုသူကအကုန်လုံးလိုက်ပြီးစီမံခံခွဲနိုင်တယ်ကိုကအကောင်းဆုံး support ပေးနိုင်တယ်အကောင်းဆုံးအကြံဉာဏ်တွေပေးနိုင်တယ်ဆိုရင်ใช่แต่เนี่ยหลุดออกไปแล้วอยากปู่ราเนาะมีเดียริอ้าวเดี๋ยวๆๆๆเนาะตัวแค่แค่แน่นมีเดียริอ่ะเนาะตัวยินแน่นตัวชั่วๆแน่ๆเลยลงตัดเลยวีซ่าเนี่ยด้วยเนาะยังช่วยเอาอ่ะเออชิดเนี่ยด้วยเนาะยังช่วยมาบ่ชิดตรงมั้ยอ่ะตัวชิดตรงมั้ยชิดแต่ตัวเนี่ยด้วยเนาะช่วยเอาบ่บ่รู้เลยสรอกม้าสรเลยตะบอเดียม้าเนี่ยตะตะบอว่าชื่อกูชื่ออ่ะเลยโอ้ยแต่ตะบัวก็เลยโผก็ชื่อกูชื่อไอ้เจ้าหมักกะเลยเรามาไม่ตื่นหรอกล่ะม้าปี้จินเลยสู้ไอ้เวงไม่ปี้ไอ้น้ํามาเนี่ยปัดปี้เนี่ยโผก็ย่างออกไล่เลยดิเจ้าโหไจ้ในปုံนั้นเนี่ยลงอ่ะไอ้ซิซิงปัดปี้ดิไอ้ตัวจ้องสู้ทําอย่างไม่รู้อ่ะยินนั้นหนูไม่ช่วยนั่งหรอกทุกคนปี้จ๋องเลยว่ะအဲ့ဒါအတော်ဆုံးမိန်းမပဲပေါ့အဲ့လိုမိန်းမမျိုးဖြစ်အောင်မိန်းမတိုင်းအကျိုးစားတင်တယ်ဘာလို့ဆိုတော့မတတ်တဲ့ဘောကိုပြောက်မသွားအောင်ထိန်းထားတင်တယ်ပေါ့နော်ဟုတ်ကဲ့ပါချစ်တဲ့ပရိသတ်ပေါ့နော်ဒီအနေနဲ့ဆက်ကားလေးမစားဘူးရှင်ဆက်ကားလေးပြောလိုက်ပါဦးမရအာဒီလိပ်ထအန်ဝတ်ဆိုရဲရုပ်ရှင်ကားကြီးထွက်လာလို့ရှင်လဲအားပေးပါအောင်ဝေဖန်အကြံပြုပါအောင်လို့ပြောချင်ပါတယ်ပရိသတ်ကိုချစ်စုတင်ပါတယ်ရှင်ပါတယ်ပါ